ke khí sen soa de ke lo le taung tat khí sen soa ma toa bu ma toa ti ya ti de lu twa ko ma toa sit chin de ba pyo so ai ma a chu chi su ye myai shi ye de ke lo ma ti ti ye de ke tat yin ne ma ti la ya de a chu chi su ye shi ye jam ma yi twa le de ke jam ma yi ra kaung de hote de a ma ro wa di ke ma cha a ma ro wa lu rai lo lo wa lo yan strap mya de bo no di sa we ni de lo wa de pa a yin lo ma lwe do lo ma myin de bo no ho di strap ti de ao ma lu rai lo mi a yan busy phit ni de so ye ha be ko a chain ni ma ne lu ni ya de bo no na pyo a lo strap ti a yan mya la de bo no mya la lo tu ro wa ba phit le so lo tu ro wa a pan phi bu be tu wa sai win sa de အဲ့တော့အမားတို့ဘိုင်းမှာ risk ကြီးတယ်ဒီ hiking တွေလောက်ရတဲ့ဟာပေါ့နော်ဘာလို့ဆိုအလူနည်းစုလောက်ပဲစိတ်ဝင်စားတယ်ဒီခီးစဉ်ကိုလေအဲ့တော့အများစုကအဲ့လို stress များရဲ့ဆိုရင်သူဘာလို့လဲအပန်းဖြစ်မယ် beach သွားမယ်အဲဒါပဲသူတို့စိတ်ဝင်စားကြရယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒါပေမဲ့သူတို့မသိသေးရချက်ကအမားတို့တောင်တက်ရင်းနဲ့လည်းအပန်းဖြစ်လို့ရတယ်ဆိုတော့သူတို့မသိသေးဘူးပေါ့နော်အဲ့ဒါတော့ဟိုတောင်တက်ရင်းနဲ့မှကွာတိလာတာပေါ့နော်အဲ့ဆိုအမားတို့တောင်တစ်ခုတက်တယ်ဆိုတော့အမားတို့ဘာပြောချွေးထွက်တယ်ဟုတ်ကဲ့ချွေးထွက်တယ်ဆိုရတာတနည်းအားဖြင့် coast road တွေဒါရော့သွားတယ်ပေါ့နော်ဒါ physical ဘိုင်းဆိုင်ရာဆိုရော့သွားတယ်ပေါ့နော်နောက်တစ်ခုကကျတော့အမားတို့ကအများသောအားဖြင့်တောင်တက်တယ်ဆိုတော့အမားတို့ကဒီတောတွေဘက်တွေကိုသွားတာများတယ်များတဲ့အခါကျတော့အဲ့ဒီဘက်ကတောတောင်သဘာဝရှုခင်းဆိုတာဘာပြောဒီမျိုးပြတဲ့စားလို့ရှိရင်အရင်ကြီးကို relax ဖြစ်တယ်ညီမလေးအမြင်လိုက်တာနဲ့အဲ့လိုစိတ်အေးချမ်းသွားတယ်မျက်စိအားမျက်စိလည်းအေးချမ်းတယ်ပေါ့နော်အဲ့ဒါလေးတစ်ခုရှိရယ်နောက်တစ်ခုကငါ့အမပြောသလို twin world ပေါ့နော် twin world ဆိုတော့ဒီ social ဘိုင်းဆိုင်ရာလည်းကိုကတယောက်တည်းပဲလာလာနှစ်ယောက်ပဲလာလာဘလို့လူလဲလာလာပေါ့နော်တခြားတငယ်ချင်းတွေနဲ့ခင်သွားရဲစကားတွေပြောပြချရဲအလုပ်ကြောင်းတွေပြောပြချရဲဆိုတော့ဒါရင်ဖွင့်ပေါ်ရင်ဖွင့်ပေါ်တစ်ခါကျရင်ဖြစ်သွားရရှိရဲပေါ့နော်အဲ့လိုမျိုးကြိုးကြိုးရှိရဲနောက်အရေးကြီးဆုံးကကြတော့အမတို့တောင်တက်နေရင်လည်းအမတို့ခက်ရခဲစစ်တက်ခဲ့ရဲအဲ့လိုဇွဲမလျှော့ဘူးပေါ့နော်တက်ခဲ့ရပြီးတော့တောင်ထိပ်ရောက်သွားတဲ့ feeling ကဘာနဲ့မှမတူဘူးအဲ့လိုအရန် confident ကိုကိုကိုရရဲပေါ့နော်အဲ့လိုစိတ်ထဲကြာနေရဲလူမျိုးဆိုရင်တော့ပိုးသွားတင်တယ်ငါတရုပ်ဆောင်လုံနိုင်ပါလားဆိုရဲအဲ့ဒီ confident ပေါ့နော်ဒီဟာရသွားတယ်အဲ့ဒါကတော့ဘာနဲ့မှမတူဘူး။အတောင်ထိပ်ရောက်တော့ရဲ့ခံစားချက်ကမတူဘူးအဲ့လိုမျိုးပေါ့နော်။အဲ့ဒါကြောင့်ပေါ့အမတို့ကဒီ hiking နေဒီမသွားဘူးတဲ့လူတောင်တက်တာမသွားဘူးတဲ့လူဆိုရင်တော့အမတို့ကတော့တစ်ခေါက်လောက်တော့သွားစေချင်တယ်ဒီသွားကြည့်စေချင်တယ်ပေါ့နော်လူငယ်တွေကိုလည်းအကြောင်းဖိတ်ခေါ်ပါရဲအမတို့ကအမတို့အဲ့ခီးစင်လမ်းကြောင်းတစ်ခုအမတို့ပေါ်တော့မဆွဲခင်ပေါ့နော်မဆွဲခင်မှာအမားတို့အရင်ဆုံး survey ကောက်ရတယ်အဲ့တော့ survey ရအသက်ပဲပေါ့နော်အမားတို့က survey ရင်ကောက်ရတယ်ပေါ့နော်ကောက်တဲ့အခါကျရင်အမားတို့ကအရင်ဆုံးသွားမယ့်ကားကိုလည်းစဉ်းစားရတယ်နောက်ပြီးတော့ဒီနေရာထိုင်ခင် hotel စဉ်းစားရတယ်နောက်ပြီးတော့အစားအသောက်တွေအမားတို့လုပ်ရတယ်ပေါ့နော်အဲ့အဲ့အားလုံးပြီးသွားရင်လည်းအမားတို့ကဒီ trip လမ်းကြောင်းပေါ့ trip itinerary ကိုလည်းအမားတို့က smooth ဖြစ်အောင်လုပ်ရတယ်ပေါ့နော်အဲ့တော့အမားတို့အရင်ဆုံးကားကိုစဉ်းစားရတယ်ကားဆိုအမားတို့ကကြောက်တာ tour great ပေါ့နော် tour အဆင့်ဟိုအဆင့်မြင့် tour လို့ဖြစ်တဲ့အတွက်ကြောင့်အမားကားကိုတော့အမားတို့ကတိကျယူချေရတယ်ဒီ transportation ဘက်ကလည်းအရေးကြီးရယ် safety ဖြစ်လားရင်မောင်းကရောဒီနေရာကိုသွားကြွကြဲချင်သွားနိုင်ရဲ့လားပေါ့နော်တကယ်သူမသွားဘူးဆိုရင် Google Map ကြည့်နေအမှအခြေအနေကြံ့ကြံ့ဘူးပါဖြစ်တယ်ပေါ့နော်ပြီးတော့ကိုယ့်ရဲ့ဒီ guide တွေကလည်းဒီ office ကပါတဲ့လူတွေကလည်းသူတို့ကနားချိန်ရှိသေးတာဆိုတော့လေအဲ့ဒီပါတော့သူတို့ကမလို့နဲ့အဲ့ဒီဟာလည်းမတို့ချိန်တယ်နောက်တစ်ခါကျတော့အမတို့ဒီ hotel ဆိုလို့ရှိရင်လည်းမတို့ hotel inspection တွေဝင်ရတယ်ပေါ့နော်ဝင်ပြီးသွားတဲ့အပြင်ကိုအမတို့ကဒီ hotel ထဲမှာ hotel review တွေဖတ်ကြတယ်ဒီ Facebook မှာဆိုလည်း review ကောင်းလားပေါ့ဒီ hotel တွေက error ဘာရှိလဲပေါ့နော်အဲ့လိုမျိုးလေးဝင်ဖတ်တယ်နောက်ဆုံးဆက်ဆိုမှ booking.com နဲ့ trip advisor အဲ့လိုမျိုးတွေအမတို့ဝင်ကြည့်ရယ်ပေါ့နော်ကြည့်ပြီးတော့ဒီ hotel ကိုလည်းမတို့ရွေးချယ်ရတယ်ပေါ့နော်နောက်တစ်ခုကကျတော့မတို့အစားတောက်အစားတောက်ဆိုလို့ရှိရင်လည်းမတို့ဒီဒေတာမှာဒီဆိုင်ရဟိုကောင်းတဲ့တည်နေကြော်နေတာလားမကောင်းလားပေါ့အဲ့ဟာလေးစားမတို့ဒေတာဆိုင်ရဒီလိုကယ်တွေမတို့မေးတယ်နီးဆိုင်ရတွေမေးတယ်ပေါ့နော်အဲ့လိုမျိုးဟိုဟိုတခြားတိုးတွေသွားတယ်ဆိုရယ်စားတယ်အခုရဲ့စီနီယာကြီးတွေပေါ့နော်သွားရင်လည်းမတို့ဒါလေးလာရမှီညံ့ရတွေရှိပါတယ်ဟုတ်အဲ့လိုမျိုးလေးပေါ့နော်အဲ့ဒါလည်းမတို့ကိုယ်တိုင်လည်းသဆကြည့်ရယ်အဲသဆကြည့်ရယ်အဆင်ပြေရယ်ပေါ့အဆင်ပြေဆိုရင်တော့မတို့အဲ့လိုမျိုးလေးရွေးချယ်ရတယ်အဲ့ဒီအပြင်ကိုမတို့ကအစားတောက်ကြတော့ဘယ်လိုမျိုးရှိလဲဆိုတော့မတို့ကတချို့ခီးစဉ်ကြအဲ့လို၄ညရဲ့၅ရက်တို့အဲ့လို၅ညရဲ့၆ရက်ရက်ရှည်ရှိရယ်ရက်ရှည်ရှိရခါကြမတို့ဘလို့စစကိုအိမ်လို့ပေါ့ကိုလည်းဒီနေ့စားပြီးရင်ဟိုနောက်နေ့မစားခြင်းဘူးအဲ့လိုမျိုးပေါ့နော်အဲ့တော့အမားတို့က၄ည၅ရက်ဆိုတော့ကဲ၄ရက်လုံးကိုကဗမာထမင်းဟင်းပဲကျွေးနေမှာလားပေါ့ကို့ထမင်းကို့အိမ်ထမင်းဟင်းဆိုကိစ္စမရှိဘူးအပြင်စားဆိုလူကညင်းဝေးကြရပေါ့နော်အဲ့လိုမျိုးဗမာထမင်းဟင်းဆိုရှင်လည်းရတိုင်းကျွေးမှာလားနောက်ပြီးတော့အမားတို့ကဒေတာဟိုထားမတောင်ကြီးဘက်သွားရဲဆိုတော့ရှမ်းစားစာလေးပေါ့နော်အဲ့လိုရှမ်းစားစာလေးထည့်မလားပေါ့နော်အဲ့လိုမျိုးဒီဒေတာထွက်ဒီရိုးရအစားစာလေးတွေကိုလည်းအမတို့ကထည့်ပေးရတယ်ပေါ့နော်အဲ့ဒါမှသူကဒီဒေတာကိုရောက်ပြီးွားလို့ရှိရင်ဒီဒေတာရဲ့အစားစာကိုလည်းငါတို့စားဘူးတယ်ဆိုရဲဟာမျိုးဖြစ်တာဖြစ်အောင်လို့ပေါ့နော်အဲ့လိုမျိုးလေးလည်းအမတို့စဉ်းစားရတယ်နောက်ပြီးတော့အဲ့လိုမျိုးခုနပြောလို့ပေါ့မြမဟင်းထမင်းဟင်းတွေကြီးပဲရတိုင်းမကျွေးပဲနဲ့တရုတ်ဟင်းလေးရောထည့်မလားပေါ့နော်ဟိုဒီနေ့ကအခုမနေ့ပိုင်းကအသေးစိတ်ပေါ့နော်မနေ့ပိုင်းကဟိုဝက်သားနဲ့ငါးနဲ့ကျွေးညနေပိုင်းကျရင်ဝက်သားကြီးပဲကျွေးရောလည်းမကောင်းပြန်ဘူးအတခြားကလေးလှည့်ပြီး
ည်ရမလားအဲ့လိုမျိုးလေးအစားတောက်ကစားလို့ step by step ပေါ့အဲ့လိုအသေးစိတ်လေးသွားရတယ်ဟုတ်အဲ့လိုမျိုးရှိရင်အဲ့ဒါအကုန်လုံးပြီးသွားတဲ့အကုန်လုံးအဆင်ပြေနေရင်တော့မှ trip လမ်းကြောင်းအဆင်မပြေရင်လည်းအမတို့ကဒုက္ခရောက်တယ်ဒုက္ခရောက်တယ်ပေါ့အဲ့လိုဒီနောက်ကြောင်းကိုပြန်လှည့်နေရတဲ့ဟာမျိုးမဖြစ်ရအောင်ပေါ့နော်ဒီရှိကိုပဲ smooth ဖြစ်ဖြစ်ပေါ့နော်သွားရတာပေါ့အခုကပို့ဆိုတယ်ဘာလို့ဆိုအရင်တော့ဆိုအမတို့ကဖျားဘူးတယ်ဆိုရင်ဖျားဘူးတဲ့အချိန်ပဲပေးရတာအခုကျတော့ selfie ရိုက်တယ်ဓာတ်ပုံရိုက်တယ်ဆိုတော့အဲ့ချိန်မှာမတော့ထည့်သင်းစဉ်းစားပေးရတာဟုတ်တယ်အရင်တော့ဖျားဘူးကနိုင်ကွန်းနဲ့ရောက်တယ်ဆိုအမတို့ဓာတ်ပုံရိုက်တာ55မိနစ်ဆို45မိနစ်ကြာသွားတယ်အဲ့ဒီပါမတော့စဉ်းစားရတာပေါ့စဉ်းစားပြီးတော့အဲ့ trip identity ကိုဘယ်ချိန်မှာတော့ငါတို့ဒီမှာဘယ်နှမိနစ်ပေးမယ်ဟိုအရင်ဆုံးကအကြမ်းမြင့်ပေါ့ဟိုဒီကြိုတင်ပြင်ဆင်ရတာပေါ့နော်ဟိုဘယ်ချိန်ကဘယ်လောက်ပေးမယ်နောက်ပြီးတော့သူတို့ဘယ်ချိန်မှာဘယ်ကိုရောက်အောင်သွားမယ်ဆိုတဲ့ဟာလေးပြင်ဆင်ရတာပေါ့အမေတစ်ခါကြာရင်လမ်းကြောင်းသွားနေနေမဟိုမထင်မှတ်ထားတဲ့ပြဿနာလေးတော့ရှိရောရှိရပေါ့နော်ဒါပေမဲ့အမတို့ကဘလိုပဲဖြစ်ဖြစ်အကုန်လုံးကိုတော့မသွားခင်နေရအသေးစိတ်အဲ့လိုကြိုတင်ပြင်ဆင်ရပါတယ်ဟုတ်အဲ့ဒီတစ်ချက်မှာတော့ဒီတောင်ကြီးအင်းလေးဟိုကပင်တရာကလောဆွဲနေရပေါ့နော်အဲ့ဆွဲနေခီးစင်မှာအမကဘာလုပ်လိုက်လဲဆိုတော့သူကရက်ရှည်ပိတ်ရဲ့ဖြစ်တော့အမလိုက်ကော်ပါထည့်လိုက်တယ်ရောက်လက်ဆားနဲ့တခါလဲရအောင်ပေါ့နော်အဲ့ဆိုတော့လိုက်ကော်လေးပါထည့်လိုက်တယ်အဘမှာကြတော့မတို့ဘာနဲ့သွားတွေ့လဲဆိုတော့အဓိကမတို့သွားတဲ့နှစ်ကအင်္ဂလိပ်ရေပေါ်တချံနဲ့သွားကြုံတယ်။ပထမဆုံးနှစ်ပေါ့နော်။အင်္ဂလိပ်ရေပေါ်တချံသွားကြ။အင်္ဂလိပ်ဆိုတာလည်းမတို့ရဲ့ဒီ tourist attraction ထဲမှာတစ်ခုပါဝင်အရန်စိတ်ဝင်စားတစ်ခုပေါ့နော်။အဲ့ပုံမှာမတို့ကဒီမြန်မာ things ဖြစ်တဲ့တချံနဲ့ပေါင်းဆက်လိုက်တဲ့အခါကျတော့ပိုလှသွားတယ်ပေါ့နော်။အဲ့ဒီသူတို့အဲ့ဒီမှာ mandate တွေမှာတချင်းတွေဖြောပြကြတယ်။အောက်ကလှေတွေနဲ့ကြီးကြတယ်ပေါ့နော်။ပြီးအောက်ကဒီရေနဲ့ပဲပတ်ကြတယ်ပေါ့နော်။အဲ့လိုမျိုးလေးတော့မဟုတ်တွေ့ရ။အဲ့ဒါလေးတော့အလှဒီအင်္ဂလိပ်ရဲ့အလှတစ်ခုပေါ့နော်။ပို့ပြီးတော့ပြည့်စုံသွားတယ်ပေါ့နော်။ပို့ပြီးတော့လာသွားတယ်အဲ့ဒီဟာလေးကမောမြင်ရတယ်နောက်တစ်ခါကျတော့အမတို့ကလောမှာတကယ်တကယ်အမတို့ကလော view point ဆိုတာမပါဘူးပေါ့ခီးစင်ထဲမှာပေါ့နော်ဒါမှမပြောလို့ထားရမယ်တကားလုံးကလည်းအရန်ကိုခင်သွားကြရဲတကားလုံးနှီးပါလို့အဲ့လိုဖြစ်သွားပြီးတော့အဲ့ဆိုအကလော view point လေးသွားလဲကြရမယ်ဆိုပြီးလဲလိုက်တယ်ပေါ့ကလောလို့မြင်လိုက်တာလည်းအမတို့တောင်တန်းနေဆိုတာမြင်မိသားပဲလေမြင်မိသားဒါပေမဲ့အဲ့အပေါ်မှာအမတို့ကသူက ethic ဟို sorry ticket လေးနဲ့သူကပေးတယ်ပေါ့ဒီ entrance ticket လေးပေါ့နော်အဲ့ ticket လေးဝယ်ရတယ်အဲ့ဒါနဲ့အမတို့ကဒီနွားနို့တို့ကော်ဖီတို့ဝယ်တောက်လို့ရတယ်။ဒါတောက်ပြီးွားလို့ရှိရင်မတို့ကအဲ့ဒီသူခုံတန်းလေးလေးလှုပ်ပေးထားတယ်ပေါ့နော်။အဲ့ဒီ view point ပေါ်မှာပေါ့နော်။ခုံတန်းလေးလှုပ်ပေးထားတယ်။ဓပုံရိုက်လို့ကောင်းလို့ပေါ့နော်။လှုပ်ပေးထား။အဲ့ပေါ်ကနေအမတို့ကအောက်ကဒီတောက်တန်းနေရဲ့ view ကိုမတို့ကကြည့်ရတာ။အရင်လာတယ်အဲ့ဒါကတော့လေဒီကလောမှာကလော view point ကတော့အသက်ပဲပေါ့နော်အရန်လာတယ်အဲ့ဒီညလေးမှာတို့တွေ့ခဲ့တယ်နောက်ပြီးကလောဖူတာလို့ပေါ့နော်အဲ့ဒီဟာလေးမှာတို့ရောက်ခဲ့တယ်ပေါ့နော်နောက်ပြီးတော့မတို့ဒီ loyal back ဆိုလို့ရှိရင်လေဒီကယန်းလူမျိုးပေါ့ကယန်းရွာကိုမတို့ကရောက်ခဲ့တယ်ကယန်းရွာကိုရောက်ခဲ့တဲ့အမှာကယန်းလူမျိုးမတို့ဒီလေပင်းမှာဒီကျေးစုတ်ကျေးခွင်းစွတ်တဲ့လူမျိုးပေါ့နော်သူတို့ကြတော့သူကထူးခြားတာကသူတို့ကကြတော့သူကကယန်းလူမျိုးလို့ခေါ်ရင်ပိုကြိုက်တယ်။ကြည့်အမတို့လည်းအဲ့ဒီကိုသွားတော့မှခိုက်ကအမတို့ကအဲ့ဒီက local guide ခေါ်ရတာ။ခေါ်တဲ့အခါကျတော့အမတို့ကအဲ့မှာပြောတော့သူကသူတို့လူမျိုးသူကကယန်းလူမျိုးလို့ပြောရင်ပိုကြိုက်တယ်တဲ့။အဲ့လိုပလောင်လို့အဲ့လိုတခြားမျိုးတော့ရင်သူကတိတ်မကြိုက်ဘူး။ဒါသူတို့ရဲ့ရင်ကျေးမှုပေါ့နော်။အဲ့ခါကျတော့ကိုကအဲ့ဒါကိုဧည့်သည်ပြပြရတယ်။အဲ့ဒီကိုသွားရင်ကယန်းလူမျိုးကယန်းရွာပေါ့အဲ့လိုပဲတုံးပေးပါဆိုတော့လေဧည့်သည်ကအဲ့လိုမျိုးပြောပြတာပေါ့နော်။အဲ့မှာလည်းကယန်းအဖွားကအဲ့လိုဂီတာလေးတီးပြီးတော့တချင်းဖြော်ပြရဲ့ပေါ့နော်။ဒါဘာပဲပြောတာကိုလူမျိုးတွေကတစုပဲလေ။တစုပဲဆိုကိုရီးယားဒီဘက်မှာမမြင်နိုင်ဘူးလေ။မြင်နိုင်ဆိုအဲ့ဒီဟာလေးကဒါအလှတရားတစ်ခုပဲ။အဲ့လိုမျိုး။အဲ့ဒါကိုကသွားကြည့်ပြီးတော့မှဒီလူမျိုးတွေပို့ပြီးတံပိုးထားတတ်လာတာပေါ့နော်။အဲ့လိုမျိုးလေးရှိပါတယ်ဟုတ်။ဟုတ်ကဲ့ဟုတ်။ဟုတ်။ဒါဘိတ်ဒါကတောင်ကြီးဟိုဘက်ပေါ့နော်။နောက်ပြီးအမတို့ကဒီဘိတ်ဖက်လဲသွားတယ်။ဒီမိုင်းကမေးတယ်လို့ပဲ။ဘိတ်ကျုံးစုဘက်ကိုလည်းအမတို့သွားခဲ့တယ်ပေါ့။ဘိတ်ကျုံးစုကကျတော့ဘိတ်ကျုံးစုလည်းဟိုအရန်လာတယ်။အရန်လာတယ်သူရေတွေရောဗါရောအမတို့ကဒီအဲ့ဖေကျိုးစုမှာပပက်ကျွန်သွားခဲ့တယ်ပေါ့ smart eyes လို့လည်းခေါ်တယ်ပေါ့နော်အဲ့မှာမတော်နှစ်ဖက်လာကျိုးတစ်ဖက်ကတဲတစ်ဖက်ကကြောက်စက်လေးပေါ့နော်အဲ့မှာ stocking လုပ်တယ်အဲ့ဒီရေအောက်တပါဝရေအောက်ဟိုဒီဝါးလေးဆိုတာလေဒီဟိုတက်ရဆိုင်အရန်လာတယ်အဲ့လိုမျိုးပေါ့နော်အဲ့ဒီဟာလေးလည်းမတော်ကြည့်ခဲ့တယ်အဲ့ဒီဟာလေးလည်းကောင်းတယ်နောက်ပြီးတော့မတော်အဲ့မှာရှေ့ကစလုံးရွာလည်းရှိရယ်ပေါ့နော်စလုံးရွာမှာဆိုလို့ရှိရင်လည်းစလုံးလူမျိုးတွေကိုလည်းမတော်တွေ့ခဲ့တယ်ပေါ့နော်ဒါတွေကကိုသွားကိုသွားပြီးတော့ကြည့်ရမှသာမြင်နိုင်တာဒီဘက်မှာမမြင်နိုင်ဘူးလေဒါဘလိုပဲဖြစ်ဖြစ်ဒါကိုလူမျိုးစုရတဲ့ဆိုတော့သူလည်းအလှတရားတွေမှာပါတာပဲပေါ့နော်အဲ့စလုံးရွာလေးတွေသွားခဲ့တယ်မတော်